ီယိုနိုင်ငံမှာပဲရီစိန်အများဆုံးစိုက်ပျိုးထုတ်လုပ်တဲ့တုံပေးပြည်နယ်မှာအခုနှစ်ပဲရီစိန်အထွတ်နှုန်းကောင်းမွန်လာကြောင်းလာမယ့်2018ခုနှစ်မှာပြည်တွင်းပဲရီစိန်ဈေးတွေကျဆင်းနိုင်တယ်လို့မန်လေးတားဒေသကြီးပဲနှံအသင်ဥက္ကဋ္ဌဦးချုံကခန့်မှန်းပါတယ်။တရုတ်နိုင်ငံကမြန်မာမျိုးရင်းပဲတီရွှေဝါမျိုးကိုယူကောင်စံသက်စိုက်ပျိုးရမှာအောင်မြင်ဖြစ်ထွန်းနေတာကြောင့်အိန္ဒိယနိုင်ငံလိုပြည်တွင်းထွက်ပဲရီစိန်ကိုမဝယ်နိုင်တော့တဲ့အခြေအနေမဖြစ်လာရင်တော့မှပဲရီစိန်ဈေးကွက်ဟာလာမယ့်နှစ်အတွက်ဈေးကောင်းမရနိုင်ဘူးလို့မန်လေးတားဒေသကြီးပဲနှံအသင်ဥက္ကဋ္ဌဦးချုံကပြောပါတယ်။ပဲရီစိန်ဈေးကွက်နဲ့ပြောရလို့ရှိရင်လာမယ့်2018ဟာပဲရီစိန်ဈေးကွက်အတွက်အ ਨੇ ကျင်အခက်အခဲဖြစ်နိုင်ပါတယ်။ဘာလို့လဲဆိုတော့ကျုပ်ကြီးပဲရီစိန်အများဆုံးထုတ်တဲ့စိုက်တဲ့တုံးပေပြည်နယ်မှာပဲရီစိန်အထွက်ဒီနှစ်ကောင်းပါတယ်။ဒါကျူးစုမှန်တယ်ပဲရီစိန်ကလည်းကောင်းပါတယ်။နောက်ကျုပ်ပြည်မှာပဲရီစိန်ဈေးမြင့်နေတဲ့အတွက်အများဆုံးပို့ပေးတာကဩစတြေးလျပို့ပါတယ်။နောက်ဒုတိယအခုနောက်ပိုင်းကျွန်တော်တို့အာဖရိကကအောက်ဈေးနဲ့ဝင်လာပါတယ်။အာဖရိကပဲကတော့ဗမာပြည်ကပဲထည့်အကြီးသေးနည်းနည်းလေးညံ့ပါတယ်ဈေးနှုန်းကကျတော့အရန်ချိုပါတယ်အဲ့ဒီကပဲကလည်းလုံရင်းနဲ့တူကိုဝင်နေပါတယ်ဗမာပြည်ကပဲတွေကလည်းသွားနေပဲဆိုပေမဲ့ကျွန်တော်တို့ထိစပ်ဖြစ်တဲ့ပဲကိုခရမ်းသုံးကွာကျွန်တော်တို့ဒီဘက်ကရှူပါပဲရီရှူပါခရမ်းသုံးကွာမျိုးတွေကတော့ပဲစီသိပ်မကြသေးပေမဲ့ကျွန်တော်အညာမျိုးတွေကကြာနိုင်ပါတယ်နောက်တူပီကနေဒီမှာကျွန်တော်တို့ဒီဘက်ကခရမ်းသုံးကွာမျိုးကိုယူပြီးစပ်သက်ထားတဲ့အစားဆိုရင်သူတို့ဘက်ကခင်မီနီနဲ့စပ်သက်တဲ့အတွက်ကျွန်တော်တို့ဒီဘက်ကပဲပင်တပင်မှာအတောင့်ကြီးเนี่ยวันจันทร์เราปาเราตรุบแบบมาเบ้อเป็นตะเป็นมา300เนี่ย400รอบที่ปาได้อ๋อสั่นตัดไหนเนี่ยสู้สั่นตัดใส่ปูออมเงินนี่ဖြစ်ပါတယ်ไอ้မျိုးတွေကိုတုပ်ပြည်มาလည်းပြန်လဲใส่ปูလာခဲ့မယ်အခုလောလောဆယ်ဝင်နေတဲ့အတွက်2018ပဲဒီစိန်ဈေးကွက်ဟာအခြားဘက်ကိုမှတ်ထားပါတယ်အခုနှစ်ပဲဒီစိန်ဈေးကွက်မှာပဲဒီရွှေဝါဟာမန်လေးဈေးကွက်အတွင်း3တင်းဝင်တအိတ်ကို7,500အထိအမြင့်ဆုံးဖြစ်လာခဲ့ကလက်ရှိပေါက်ဈေးကတော့3,200ဝန်းကျင်သာရှိတယ်လို့သိရပါဗျ။လာမယ့်2018ခုနှစ်အတွက်ပဲဒီရွှေဝါဈေးဟာ7,900ဝန်းကျင်အညာဒေသထွက်ပဲတွေကိုတော့ငွေ7,000ခွဲ9,000ခွဲအမြင့်ဆုံးလောက်သာဈေးရှိမယ်လို့ခန့်မှန်းထားကြောင်းလည်းသိရပါဗျ။ပဲဒီစိန်စိုက်မဲ့တောင်သူတွေအနေနဲ့အချင်းချင်းချိန်ချိန်နဲ့စိုက်ပျိုးပြီးမိမိရဲ့ပစ္စည်းတွေကိုလည်းအရေးသွေးကောင်းမွန်အောင်လှုပ်ဆောင်ထားဖို့လိုအပ်တယ်လို့ဦးကဆက်ပြောပါတယ်တရုတ်နိုင်ငံမှာရာသီဥတုဖောက်ပြန်ကတီးနှံစိုက်ခင်ပြက်စီးရင်တော့ဈေးကွက်ကောင်းနိုင်ပြီးရာသီဥတုမျှတကောင်းမွန်နေပါကပဲဒီစိန်ဟာလိုအပ်တာထက်ဈေးကွက်မှာပိုရှင်နေတာကြောင့်တရုတ်ပြည်သို့အားထားပို့နေရတဲ့ပဲဒီစိန်ဟာဈေးကျဆင်းသွားမယ်လို့မန်လေးတားဒေသကြီးပဲနှံအသင်ဥက္ကဋ္ဌကခန့်မှန်းပါတယ်